That definitely wasn't in the script. Tyson Fury ကိုအမှတ်နဲ့ကတ်ရှုံးလာခဲ့တဲ့ Francis Ngannou ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ RD MMA Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တုံးသက်တင်ဆက်ပေးမယ့်ပွဲစဉ်ကတော့ဒီကနေ့မနက်ပိုင်း Saudi Arabia နိုင်ငံမှာကျင်းပတော်လာခဲ့တဲ့ Heavyweight တန်းကဘောက်စင်ကမ္ဘာချန်ပီယံ Tyson Fury နဲ့ယခင် UFC Heavyweight တန်းရဲ့ကမ္ဘာချန်ပီယံ Francis Ngannou တို့ရဲ့3မိနစ်ဆဲချီဘောက်စင်ပွဲစဉ်မှာအယံမြင်အဖြစ် Fury ကတော့6ပေးကိုလမထိရှိပြီးတော့လက်တန်ရှည်85လက်မထိရှိတာဖြစ်ပြီးအန်ဂနူကတော့အရက်6ပေး4လက်မရှိတာဖြစ်ပြီးလက်တန်အရှည်83လက်မရှိနေခဲ့တာကြောင့်ဖျူရီဘက်ကအရက်ပူတာပြီးတော့လက်တန်နဲ့လက်မလည်းပူတာနေခဲ့တယ်လို့အကြံပြပြောလို့ရနေတာပါဒီကနေ့ပွဲစဉ်ကို UFC ရဲ့ထိပ်တန်းဖိုက်တာတွေနှစ်ယောက်ဖြစ်ကြတဲ့ Israel Anderson ညာနဲ့ Kamaru Usman တို့ကတော့ Francis Ngannou ဘက်ကဝင်းရံလိုက်ပါပေးလာခဲ့ကြသလို Cristiano Ronaldo, Manny Pacquiao, Mike Tyson နဲ့အမီနန်တို့လိုနာမည်ကြီးတွေလည်းတက်ရောက်လာခဲ့ကြတာပါပထမချီခေါင်းတော်စတီးပြီးတော့ဒိုင်ဆာလွတ်လွတ်ချင်းမှာပဲ Fury ဘက်ကတော့ဘယ်လက်အယောင်ပြပြီးတော့ Right Cross တွေပြေးထိုးလာခဲ့တာပါအဲ့ဒီနောက်မှာကတော့ Bowser နှစ်ယောက်စလုံးကတော့ဘဲချီဘယ်လက်ရှေ့ထုတ်ပြီးတော့ Otto Dawson နဲ့ Selection နဲ့ထိုးတော့လာခဲ့ကြတာဖြစ်ပြီးလက်တန်ပူရှိတဲ့ Fury ကတော့ Jab နဲ့ Range Control တွေလုပ်ပြီးတော့ Counter ကစားနေရင်နဲ့ Body Shot နဲ့ Liver Shot တွေလန်းထိုးနေခဲ့တာပါအဂနူဘက်ကလည်းဆစ်ရှိရှိနဲ့နောက်ကနေလိုက်ကစားနေရင်ကောင်တာ right hand တွေလည်းထိုးနေခဲ့ပြီးတော့ head movement ကောင်းတဲ့ Fury ကတော့အตาရာလေးပဲရှောင်ထွက်ပြတ်သွားနိုင်ခဲ့ပါတယ်။10မိနစ်ဝင်ချိန်မှာပဲ clinch အနေထားရောက်သွားလာခဲ့တာဖြစ်ပြီး Fury ဘက်ကနေ body shot တွေထိုးနေခဲ့ပြီးမဲ့ဒိုင်ကတော့ပြန်ခွာသွားလာခဲ့ကဆက်လက်ကစားနေကြရမှာပဲ Fury ဘက်ကထောက်လက်တီးနဲ့ body shot တွေထိုးရင်းနဲ့ခက်ခွားခွားကစားနေခဲ့သလိုအဂနူဘက်ကနေလည်း power punch တွေအပြူပြီးတော့နောက်ကနေလိုက်ကစားနေခဲ့ပြီးမဲ့အတွေ့အကြုံပူတာတဲ့ Fury ဘက်ကတော့ forward ကောင်းကောင်းနဲ့ပဲရှောင်ထွက်သွားလာခဲ့တာပါပထမချီပြီးကနေမှ Fury ရဲ့ right cross ကတော့ Ngannou ကိုထိလာခဲ့ပေမဲ့မာကုံကြောင့်ဘာမှတော့ဖြစ်မသွားလာခဲ့ပါဘူးအဲ့ဒီလိုနဲ့ပထမချီပြီးသွားလာခဲ့တာဖြစ်ပြီးဒုတိယချီမှာကတော့ Ngannou ဘက်က speed ညံ့ညံ့နဲ့ body shot တွေ power shot တွေထိုးပြီးတော့ pressure ပေးပြီးဆောက်လာခဲ့တယ်လို့ Fury ဘက်ကလည်း range control တွေလုပ်ရင်းနဲ့ Ngannou အနာကပ်လာလို့မရအောင်ခွာထိုးပုံစံမျိုးနဲ့ထိုးနေခဲ့တာပါအဂနူရှေကိုကျွန်းလာရင်1 2 cross တွေဖြတ်ထိုးလာခဲ့သလို Fury ကျိုးဝိုင်းတောင်းကိုကတ်သွားရင်လည်းအဂနူဘက်ကနေပြီးတော့ပို့ပြီးတော့ pressure တွေပေးနေရင်လည်းတွဲလုံးနေစက်တိုက်ထိုးနေခဲ့တာပါဒါပေမဲ့ကျိုးဝိုင်းနဲ့ကျင်သားရနေပြီဖြစ်တဲ့ Fury ကတော့သူ့ရဲ့ဘောင်စင်အတွေ့အကြုံနဲ့ပဲအตาရလေးရှောင်ထွက်ပြတ်သွားလာခဲ့တာဖြစ်ပြီး clinch ပူကြရမှာလဲ MMA အတွေ့အကြုံပို့ရှိနေခဲ့တဲ့အဂနူကတော့ပင်းလက်သီးတွေထိုးနေခဲ့တာကြောင့် Fury တယောက်ပြန်ခွာသွားနေခဲ့ရတာပါတတိယအချီမှာအန်ဂနူဘက်ကလီလီမြင်းမြန်နဲ့တွဲလုံးတွေထွက်လာသလိုထွက်လာသမျှလက်သီးတိုင်းကလည်းအလေလွှဲမရှိတဲ့အပြင်ပါဝါရှော့တွေထိတိုင်းမှာလည်းဖျူရီတယောက်ဟန်ချက်အနည်းငယ်ပြတ်သွားလာခဲ့တာပါအတွေ့အကြုံရှိတဲ့ဘောက်စင်သမားကိုရှင်ထိုးနေရခဲ့ရပေမဲ့အန်ဂနူကတော့ဖျူရီခံမှန်းရခက်အောင်အော်ဒိုဒေါ့စတန်နဲ့ဆပ်ပေါ်စတန်ကိုတလဲစီပြောင်းပြီးဆုတ်နေခဲ့ရတာကိုလည်းတွေ့မြင်ခဲ့ရပါတယ်တတိယအချီပြီးကနေ55စက္ကန့်အလိုမှာပဲ 1-2 cross ထိုးနေရင်လည်းအဂနူဘက်ကထွက်လာခဲ့တဲ့ counter left foot ကတော့ Tyson Fury ရဲ့ညာဘက်နှရွက်နောက်ဖက်ကိုထိမှန်ပြီးတော့ Fury တယောက်အမတ်စီရေခက်လာခဲ့တာပါ recovery လုပ်ပြီးဆက်လက်ထိုးနေခဲ့ပေမဲ့အဂနူရဲ့ power ကိုရှင်သွလာခဲ့ပြီးတော့ Fury တယောက်အတင်းဝင်မထိုးတော့ပဲဖြည်းဖြည်းသာကစားနေခဲ့ပါတော့တယ်ဆက်လက်ပြီးရှင်မြဲကစားကြရမှာကတော့ Stoke ပစ္စမနဲ့စတမအချီတွေမှာ Fury ဘက်ကနေထောက်လက်တီးနဲ့ body shot 1-2 cross တွေထွက်လာသလိုအန်ဂနူဘက်ကလည်းပါဝါအပြူကစားတဲ့ကစားသမားဖြစ်တဲ့အလျောက်ဖျူရီကိုပါဝါပန့်တွေကောင်တာလက်ဖူတွေရိုက်ခရော့စ်တွေအပါကက်တွေနဲ့ကောင်းကောင်းဒုက္ခပေးနိုင်ခဲ့ပါတယ်။ဒါပေမဲ့ဘောက်စင်အတွေ့အကြုံပိုရှိနေခဲ့တဲ့ဖျူရီကတော့ head movement တွေနဲ့ရှောင်ပြသွားလာခဲ့တယ်လို့ထောက်လက်သီးတွေကြောင့်လည်းအန်ဂနူအရန်ဝင်ထိုးလို့တော့မရခဲ့ပြန်ပါဘူး။ဖျူရီရဲ့ 1-2 power punch တွေအန်ဂနူကိုထိနေခဲ့ပေမဲ့မာကုံကြောင့်တော့ဘာမှအရာမထင်လာခဲ့တာဖြစ်ပြီးအဂနူဘက်ကထွက်လာခဲ့တဲ့ power punch တွေကလည်း fury ကိုရိုက်ထွက်သွားလာစေခဲ့ပြီးတော့ body shot နဲ့ liver shot တွေကြောင့်တက်လုံအနေငယ်ကျလာစေခဲ့တာပါလူကောင်အရာအနေငယ်ပိုသေးပြီးတော့ပိုသွက်နေခဲ့တဲ့အဂနူကတော့ speed နဲ့ power အပြုပြီးကစားလာခဲ့တယ်လို့ stand ကိုလည်းလိုအပ်တယ်လို့ပြောင်းပြီးတော့ကစားနေခဲ့ပါတယ် fury ဘက်ကနေလည်း clinch ဝင်ပူးပြီးတော့အဂနူကိုအနီးကထိုးချက်တွေဝင်ထိုးနေခဲ့တာဖြစ်ပြီး clinch အနေထားကိုရောက်တဲ့အခါတိုင်းမှာလည်း MMA background ကနေလာတဲ့အဂနူကတော့ wrestling clinch အနေထားနဲ့ခံစစ်ပုံစံကစားနေခဲ့တာကြောင့်
Fury ဘက်ကတော့လှုပ်ချင်တိုင်းတော့လှုပ်လို့တော့မရခဲ့ပြန်ပါဘူး။နောက်ပိုင်းအချီတွေမှာစိုင်ထိုးပြိုင်ထိုးနေခဲ့ကြတဲ့အနေထားမှာကတော့ Ngannou ရဲ့ power punch တွေကို Fury မခံနိုင်ခဲ့တာဖြစ်ပြီးကျိုးဝိုင်းထောင်ပြေးကတ်သွားနေခဲ့တယ်လို့အချီနေမကောင်းရင်လဲ clinch အနေထားဝင်ပူးပြီးတော့ recovery လုပ်နေရတဲ့အနေထားကိုရောက်ရှိနေခဲ့တာပါ Ngannou ရဲ့ power လက်သီးတွေကြောင့် Fury အခက်တွေ့နေခဲ့ပေမဲ့ range control လုပ်တဲ့ Fury ကတော့ဒီချက်အတားရအောင်ကစားပြတ်သွားနိုင်ခဲ့တာပါTJ ရဆူရင်တော့ Fury ကတော့ပိုတာနေခဲ့တာကြောင့်ဆယ်ချီတိကစားပြီးတဲ့ခါမှာကတော့ Ngannou ဘက်က performance ကောင်းကောင်းချပြနိုင်ခဲ့ပေမဲ့ဗောက်စင်ရဲ့စီးမျက်စိကအရာ95, 94, 96, 93, 95, 94နဲ့အမှတ်ပေးဒိုင်လိုဂျီနှစ်ဦးစလုံးကတော့ UK ကိုစားပြု Tyson Fury ကိုအနိုင်ပေးလာခဲ့တာကြောင့် split decision နဲ့အနည်းရှိသွားလာခဲ့ပြီးတော့ရှုံးပွဲမရှိကမ္ဘာ Champion ဘွဲ့ကိုဆက်လက်ထိန်းသိမ်းသွားနိုင်ခဲ့တာပါFrancis Ngannou အနေနဲ့ကလည်းရှုံးပွဲကြုံတွေ့ခဲ့ရတယ်ဆိုပေမဲ့ဘောက်စင်ပွဲဥထွက်မှာ Tyson Fury လိုဝိုင်းရင်ကစားသမားတစ်ယောက်ကိုပေါပေါနဲ့နဲ့ဆုံးပြပြီးတော့ knockdown ချအောင်တိ performance ကောင်းကောင်းထုတ်ပြနိုင်ခဲ့တာကြောင့် MMA အတိုင်းဝိုင်းကိုဂုံတက်လာစေခဲ့တယ်လို့အထင်ကြီးစရာတွေလည်းဖြစ်လာခဲ့တာပါ။ဒါအပြင်ဝေထုတ်ကြီးပိုက်ပြီးလည်းအိမ်ပြန်သွားလာခဲ့တာကြောင့် Francis Ngannou အနေနဲ့ဘောက်စင်တော့ကမှဘလောက်ထိဆက်လက်လုပ်ပြသွားနိုင်အောင်မလဲ။ရှိစပြီးတော့ဘလိုမျိုးဘောက်စာတွေနဲ့ထိုးသက်သွားရမလဲဆိုတော့ကလည်းဆက်လက်ဆောင်ကြည့်အပေးရအောင်မှလည်းဖြစ်နေတာပါဆက်လက်ပြီးတက်ဆက်ပေးမှာကတော့ Tyson Fury နဲ့ Francis Ngannou တို့ရဲ့ပွဲစဉ်အပြီးဂျိုးဝိုင်းတွင်းအင်တာဗျူးမှာစကားသံများကိုတက်ဆက်ပေးခြင်းပါတယ်ခင်ဗျာပထမဆုံးအနေနဲ့ Tyson Fury ကဒီပွဲစဉ်ကငါတို့ဇလန်းစင်ထားတာတော့မဟုတ်ပါဘူးမင်းတို့မြင်တဲ့အတိုင်းပဲ Ngannou ကတကယ်ကိုကောင်းတဲ့ကစားသမားတစ်ယောက်ပါအတော်လေးကိုမှာပြီးတော့လက်သီးကလည်းတကယ်ကိုပြင်းနေဗျာငါတို့ထင်ထားတာထက်ပိုပြီးတော့ကောင်းတဲ့ဘောက်စာတစ်ယောက်လည်းဖြစ်နေတယ်လေ။သူနဲ့ထိုးရတာကတော့ငါအတွက်တကယ်ကိုခက်ခဲခဲ့တယ်။ငါနဲ့မထိုးခင်ကထက်ကိုပိုပြီးတော့သူ့ကိုလေးစားသွားပြီး तू ထိုးတဲ့ပုံစံကအာယုံနောက်ဖို့တော့ကောင်းတာပေါ့။ဘယ်တော့မှ तू ကရှစ်တက်မလာခဲ့ပါဘူး။ငါထိုးတာကိုပဲစောင့်ပြီးတော့ကောင်းတာလက်သီးတွေနဲ့ငါ့ကိုအခက်တွေးသွားစေခဲ့တယ်။ဒါကအတော်လေးကိုကောင်းတဲ့ game plan တစ်ခုပါပေါ့။ငါနောက်ဆုံးထိုးခဲ့တဲ့ဆယ်နှစ်အတွင်းမှာကတော့ဒီပိုးစဉ်ကအခက်ခဲဆုံးတစ်ကတပွဲဖြစ်သွားလာခဲ့ပြီဗျာ။ငါတတိယအချီမှာကြာသွားခဲ့တဲ့အပေါ်မှာကတော့ဘာမှမခံစားရပါဘူး။ဒါကဘောင်စင်ရဲ့အစိတ်ပိုင်းတစ်ခုပဲလေ။ငါအနေနဲ့ကလည်းပြန်ထလာခဲ့ပြီးတော့အကောင်းဆုံးလုပ်ပြသွားနိုင်ခဲ့တာပေါ့။အမတ်စင်ကလည်းတိတ်မကွာဘူး။ဒါပေမဲ့လည်းငါနိုင်ခဲ့တယ်။ငါနောက်ဆုံးပွဲပြီးကတည်းက17လလောက်ပွဲဝင်နေခဲ့တာကလည်းလက်ရည်ကြာသွားစီတယ်လို့တော့ထင်မြင်မိတာပေါ့။ဒါတွေကတော့ငါဘာမှမပြောချင်ပါဘူး။ Ngannou လို Fighter နဲ့တွေ့ရင်တော့ခက်ခဲမှာပဲလေ။ဒီပွဲစဉ်ကမျက်တာတယ်။ငါတို့ဒီပွဲစဉ်ကိုသဘောကျမိတယ်ဗျာ။ဒါပြီးရင်တော့အိမ်ပြန်ပြီးတော့အနားယူပြီးတာနဲ့စနက်ပလောက်ကြတဲ့ camp 2ကိုဝင်သွားဖို့ရှိတယ်။ဒါပြီးရင်တော့ငါတို့နောက်ပွဲစဉ်အတွက်ကိုစောင့်ကြည့်သွားပါမယ်ဆိုပြီးတော့လည်းပြောဆိုသွားလာခဲ့တာပါ။နောက်ထပ်ကတော့ Ngannou ရဲ့စကားသံများကိုဆက်လက်ပြီးတော့တိဆက်ပေးခြင်းပါလေ။ငါအခုအရန်ကိုပျော်နေခဲ့တာပေါ့။အန်အော်ဖို့လည်းကောင်းနေညှော်လင့်ထားသလိုမဖြစ်လာခဲ့ပေမဲ့ငါစွမ်းဆောင်ရည်ပေါ်ငါချိန်နဲ့နေခဲ့တယ်ဗျာ။ဒီမှာထိုးဖို့ကိုအခွင့်ရေးပေးခဲ့တယ် Saudi Arabia အနာပိုင်းတကီအလရှိကူလည်းကျေးဇူးတင်တာပေါ့။ငါအပေါ်မှာလူတွေထင်နေတာတွေမောင်ရင်ကြောင့်ကိုလည်းတပေပြတ်သွားနိုင်ခဲ့ပြီ။တကယ်ဆိုရင်ငါအထိုးခံနေရပြီးတော့ကွဲပြဲနေခဲ့ရမှာပေါ့။ဒီပွဲစဉ်ကငါရဲ့ပထမဆုံးဘောက်စင်ပွဲဖြစ်လို့ပါပဲ။တကယ်ကိုကောင်းတဲ့အတွေ့အကြုံတွေကိုလည်းရရှိလာခဲ့တယ်။ငါလည်းဒီမှာလုံနိုင်ချမ်းကိုပြတ်တက်လာခဲ့ပြီပေါ့။ငါကဖိုက်တာတယောက်ပဲလေဗျာ။ဘယ်အချိန်မဆိုလဲထိုးတက်နိုင်ခဲ့တယ်။ငါပိုကောင်းအောင်ပြင်ဆင်ပြီးတော့ပြန်လာအောင်မှာပေါ့။ဒီပွဲရှုံးတော့လို့လည်းဘာစင်ကြီးမှပေးဖို့မရှိပါဘူး။နောက်ထပ်အများကြီးငါကြိုးစားသွားအောင်မယ်ဒီပွဲမတိုင်ခင်တုန်းကတော့ပထမဆုံးထိုးရမယ်နေပင်မတူတဲ့အကားစားဖြစ်နေကြတာကြောင့်စိတ်လို့ရှာနေကြရတယ်ဗျာအခုတော့ငါဒါကိုလုံနိုင်မဲ့တည်သွားပြီငါကတော့အစင်းနစ်ဖြစ်သွားပြီပေါ့ဝင်းဘလွေကတော့တောပြောင်းလာခဲ့ပြီဗျာငါရဲ့နောက်ထပ်ပွဲစဉ်တွေကိုထိုးသက်သွားအောင်မယ်ငါဒီပွဲစဉ်အတွက်ကို3လလောက်ပဲခန့်ဝင်ခဲ့တာဆိုပေမဲ့အကောင်းဆုံးလုံနိုင်ခဲ့လေပေါ့ငါကတော့စင်ကြီးဒီဘာဒီမပေးတတ်ပါဘူးငါအလုပ်ကြိုးစားတယ်ငါဘာလုံနိုင်လဲဆိုတာကိုလည်းသိတယ်အနေငါရဲ့အဖွဲကလည်းနောက်ထပ်ပိုးစင်ဒီအထူးကစူးစမ်းပေါ်မှာဖြစ်ပြီးပိုကောင်းလာမယ်ဆိုပြီးယုံကြည်နေခဲ့တာပေါ့ငါရဲ့နောက်ထပ်ပိုးစင်မှာပို့ပြီးတော့ကောင်းတဲ့ပုံစံနဲ့ပြန်လာခဲ့မယ်ကျေးဇူးတင်ပါတယ်ဆိုပြီးတော့လည်းပြောဆိုသွားလာခဲ့တာပါဒီကနေ့ပိုးစင်မှာကတော့ Tyson Fury ကတော့မှန်ထားတဲ့အတိုင်းဖြစ်မလာခဲ့ပဲနဲ့ Ngannou ရဲ့တုံ့ပြန်မှုတွေကတော့သူ့ကိုအံ့အားသင့်သွားစေခဲ့တာပါ Ngannou ကလည်းအကောင်းဆုံးလုံပြတ်သွားနိုင်ခဲ့တာကြောင့်နောက်ထပ်ဘောက်စင်ပွဲတွေမှာထပ်မြင်တွေ့တွေ့ရမှုလည်းရှိနေခဲ့ပါတယ်သူတို့နှစ်ယောက်ရဲ့ပိုးစဉ်ကလည်းအချိန်မှမကြေပွဲဖြစ်လာနိုင်ချေရှိနေကြတာကြောင့်ဘလို့ပိုးတွေနဲ့ဖိုက်တာနှစ်ယောက်စလုံးကတော့ပြန်လာနိုင်မလဲဆိုတော့ကလည်းစောင့်ကြည့်အပေးရအောင်မှလည်းဖြစ်နေတာပါကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာ
နောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ